ကျွန်မနိုင်ငံမြောက်ပိုင်းမှာစောင်းမုတ်တုံရဲ့ရှေ့ပြင်းညအပူချိန်နဲ့စတင်ကြဆင်းလာနိုင်ပြီးကချင်ပြည်နယ်နဲ့စကိုင်းတိုင်းတို့မှာမနက်ပိုင်းမြူထူတွေလည်းစတင်ကြဆင်းလာနိုင်ပါတယ်။အထူးသတိပြုဖို့ကတော့အခုနေ့မုတ်တုံရာတီပြီးဆုံးချိန်ကာလဟာမနေ့က အဆိုပါအရှိလေပွေလိုင်းမုံတိုင်းရဲ့တက်ရောက်မဲ့အခြေအနေတွေဟာနိုဝင်ဘာလ9ရက်၈ရက်နေ့ရက်မှာအချိန်ခါမဟုတ်နေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နိုဝင်ဘာလ၁ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအရှိ့မြောက်အရှိ့ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပြီးမြဝချုံမောင်းနဲ့တောင်ပိုင်းဒေသတွေမှာလည်းအရှိ့အရှိ့မြောက်ဘက်ကလေတွေပြော
ုံမှာညအဖူချိန်တွေဟာအရင်တစ်ပတ်ကထက်2ဒီဂရီစင်တီဂရိတ်လောက်ရောကျလာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာတိမ်အထင်အင့်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်ကင်းစင်နိုင်ပါတယ်။ထိုင်းပင်လယ်ကွေးကနေရွေရှားလာတဲ့အရှိလူပွေလာ Easterly Wave တခုဟာကပလီပင်လယ်ဘက်ကိုရောက်ရှိလာနိုင်ပါတယ်။မိုးချီနေကတော့ချင်းပြည်နယ်ရခိုင်ပြည်နယ် Aeri တိုင်းရန်ကုန်တိုင်းပဲခူးတိုင်းရှမ်းပြည်နယ်မြောက်ပိုင်းကယင်းပြည်နယ်ကယင်းပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်ကြားကနေနေရာကျဲကျဲမိုးထစ်ချုံရွာနိုင်ပြီးကြံဒေသတွေမှာတိမ်အထင်အင့်ဖြစ်ထွန်းနိုင်ပါတယ်။ပင်လယ်ပြင်အခြေအနေကတော့မြန်မာပင်လယ်ပြင်မှာလေဟာအရှိအရှိတောင်ဘက်ကနေတနင်္သာရီကို10မိုင်ကနေ15မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအထင်အင့်ရှိနိုင်ပါတယ်ရှင်။မနက်ဖြန်နိုဝင်ဘာလ5ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအရှိမျောက်အရှိဖက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပြီးမြဝကျုံမော်နယ်တောင်ပိုင်းဒေသတွေမှာလည်းအရှိမျောက်ဖက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။မြန်မာနိုင်ငံမြောက်ပိုင်းမှာညအပူချိန်တွေဆက်လက်လျော့ကျလာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာတိမ်အထင်အင့်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်ကင်းစင်နိုင်ပါတယ်။ကပလီပင်လယ်ကိုရောက်ရှိလာတဲ့အရှိလေပွေလာ Easterly Wave တခုဟာဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာလေပြင်းနဲ့ရဝန်းတခုအဖြစ်ကိုရောက်ရှိလာနိုင်ပါတယ်။မိုးချီနေကတော့ချင်းပြည်နယ်ရခိုင်ပြည်နယ် AR တိုင်းရန်ကုန်တိုင်းပဲခူးတိုင်းရှမ်းပြည်နယ်မြောက်ပိုင်းကရင်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးကြံဒေသတွေမှာတည့်ရဲတင်းတင်းဖြစ်ထွန်းနိုင်ပါတယ်။ပင်လယ်ပြင်အခြေအနေကတော့မြန်မာပင်လယ်ပြင်မှာလေဟာအရှိတောင်ဘက်ကနေတနင်္သာရီကို10မိုင်ကနေ15မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအထင်အတင်ရှိနိုင်ပါတယ်ရှင်။နိုဝင်ဘာလ6ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအရှိမျောက်အရှိဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပြီးမြဝကျုံမော်နယ်တောင်ပိုင်းဒေသတွေမှာလည်းအရှိမျောက်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။မြန်မာနိုင်ငံမြောက်ပိုင်းမှာညအပူချိန်တွေဆက်လက်လျော့ကျလာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာတိမ်အထင်အင့်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်ကင်းစင်နိုင်ပါတယ်။ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့လေပြင်းရဲ့ရဝန်းဟာပုံမအားကောင်းလာနိုင်ပါတယ်။မိုးချီနေကတော့ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ AR တိုင်း၊ရန်ကုန်တိုင်းနဲ့မွန်ပြည်နယ်တို့မှာနေရာကျဲကျဲ၊ကြံဒေသတွေမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ပင်လယ်ပြင်အခြေအနေကတော့မြန်မာပင်လယ်ပြင်မှာလေဟာတောင်အရှိတောင်ဘက်ကနေတနအီကို10မိုင်ကနေ15မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအထင်အင့်ရှိနိုင်ပါတယ်ရှင်။နိုဝင်ဘာလ9ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအရှိမျောက်အရှိဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပြီးမြဝကျွန်းမော်နယ်တောင်ပိုင်းဒေသတွေမှာလည်းအရှိမျောက်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။မြန်မာနိုင်ငံမြောက်ပိုင်းမှာညအပူချိန်တွေအနည်းငယ်ပြန်တက်လာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာတိမ်အထင်အင့်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်ကင်းစင်နိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းမှာရောက်ရှိနေတဲ့လေပြင်းရဲ့ရဝန်းဟာပုံမအားကောင်းလာနိုင်ပါတယ်။မိုးချီနေကတော့လေပြင်းနဲ့ရုံအောင်အရှိန်ကြောင့်ချင်းပြည်နယ်ရခိုင်ပြည်နယ်အီယာဝတီတိုင်းနေပြီးတော့မကွေးတိုင်းမန္တလေးတိုင်းနဲ့ရှမ်းပြည်နယ်တို့မှာအချိန်ခါမဟုတ်နေရအနှံ့ပြမိုးထစ်ချုံရွာနိုင်ပြီးရခိုင်ပြည်နယ်နေပြီးတော့မကွေးတိုင်းမန္တလေးတိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။ကြံဒေသတွေမှာနေရာကျဲကျဲကနေနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ပင်လယ်ပြင်အခြေအနေကတော့မြန်မာပင်လယ်ပြင်မှာလေဟာတောင်အရှိတောင်ဘက်ကနေတနအီကို10မိုင်ကနေ15မိုင်ခန့်တိုက်ခတ်နိုင်ပြီးလှိုင်းအထင်အင့်ရှိနိုင်ပါတယ်ရှင်။နိုဝင်ဘာလ10ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအရှိမျောက်အရှိဖက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပြီးမြဝကျုံမော်နယ်တောင်ပိုင်းဒေသတွေမှာလည်းအရှိတောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။မြန်မာနိုင်ငံမြောက်ပိုင်းမှာညအပူချိန်တွေအနည်းငယ်ပြန်တက်လာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာတိမ်အထင်အင့်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်ကင်းစင်နိုင်ပါတယ်။
ပင်လယ်ပင်လယ်အနောက်တောင်ပိုင်းမှာရောက်ရှိနေတဲ့လီဘီယာနဲ့ယမန်ဟာအင်အားပြန်ရောကြလာပြီးမဲ့လေလီဘီယာနဲ့ဆယ်လ်ကရေငွေ့တွေဟာမြန်မာနိုင်ငံပေါ်ကိုမိုးရွာစေနိုင်တဲ့ဒိန်းနှံဖြစ်ဆက်ရှိနေနိုင်ပါတယ်။ မိုးချင်းတွေကတော့လီဘီယာနဲ့ယမန်အရှိန်ကြောင့်ရှင်းပြည်နယ်ရခိုင်ပြည်နယ်နေပြည်တော်မကွေးတိုင်းမန္တလေးတိုင်းနဲ့ရှမ်းပြည်နယ်တို့မှာအချိန်အခါမဟုတ်နေရအနှံ့ပြမိုးထစ်ချုံရွာနိုင်ပြီးရခိုင်ပြည်နယ်နေပြည်တော်မကွေးတိုင်းမန္တလေးတိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။ကြက်ဒေသတွေမှာနေရာကြီးကြီးကနေနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ပင်လယ
ဒီနေ့ကတော့ပင်လယ်ပြင်မှာတိုင်အင်းတင်းနဲ့ဖြစ်ထွန်းနိုင်ပြီးမြို့ဝကျွန်းမော်နယ်တောင်ပိုင်းဒေသတွေမှာလည်းအရှိရှိတောင်ဘက်ကလေးတွေပြောင်းလဲတိုက်ခတ်လာနိုင်ပြီးမြို့ဝနိုင်ငံမြောက်ပိုင်းမှာညအပူချိန်နဲ့နေငယ်ပြန်ကျဆင်းလာနိုင်ပြီးမနက်ပိုင်းမှာမြူထူတွေကျဆင်းနိုင်ပါတယ်။ ပင်လယ်ပင်လယ်အောက်မှာတိမ်ကင်းဆင်နိုင်ပါတယ်။ပင်လယ်ပင်လယ်အောက်အနောက်တောင်ပိုင်းမှာရောက်ရှိနေတဲ့လေပြင်းနဲ့ရေဝန်ဟာလေပြည်လိုင်းအဖြစ်အင်းအားပြန်ရောကျလာနိုင်ပါတယ်။မိုးချီနေကတော့ရခိုင်ပြည်နယ်နေပြည်တော်မကွေးတိုင်းမန္တလေးတိုင်းရှမ်းပြည်နယ်ကယင်းပြည်နယ်ကယင်းပြည်နယ်ကျန်ကုန်တိုင်းပဲခူးတိုင်းနဲ့အေရီတိုင်းတို့မှာနေရာကွက်ကြားမိုးထစ်ချုံရောက်နိုင်ပါတယ်။ကြံဒေသတွေမှာတ
ကျွန်တော်တို့ကတော့ဒီနေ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 ့ကတ
ပင်လယ်ပင်လယ်အနောက်တောင်ပိုင်းကလေပွေလိုင်းဟာအာရော့ပြက်ပြဲသွားနိုင်ပါတယ်။မိုးချီနီကတော့ရခိုင်ပြည်နယ်အေရော်ရီတိုင်းရန်ကုန်တိုင်းပဲခူးတိုင်းကရင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ကြန့်ဒေသတွေမှာတိမ်အသင့်တင်ဖြစ်ထွန်းနိုင်ပါတယ်။ပင်လယ်ပင်အခြေအနေကတော့မြန်မာပင်လယ်ပင်မှာလေဟာတောင်အရှေ့တောင်ဘက်ကနေ